Myanmar နိုင်ငံအခြေဆိုင်တိခိတာအဖွဲ့အစည်းတစ်ခုဖြစ်တဲ့ MTS ရဲ့စစ်တမ်းတွေအရ Anoni Mus ကိုအဓိကအားပေးကြတဲ့သူတွေကဘယ်သူတွေလဲအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ် Myanmar Training Sound Association လို့ခေါ်တဲ့ MTS ရဲ့အတွင်ရေးမှူးတယောက်ဖြစ်တဲ့ဦးငွေပူဟာမြန်မာသချင်းလောကကိုလွှမ်းမိုးထားတဲ့ထားလိုက်ပါဆိုတဲ့သချင်းလေးကိုအထူးသုတေသနတရားပြုလုပ်ခဲ့ပြီးတော့ဘလို့ပရိသတ်တွေကအမျက်တနှုတ်အားပေးနေကြလဲဆိုတာကို MTS ရဲ့သတင်းစာမျက်နှာမှာတရားဝင်ဖော်ပြထားခဲ့ပါတယ် MTS ဆိုတာမြန်မာနိုင်ငံတဝန်းကနာမည်ကြီးပြီးတော့ popular ဖြစ်တဲ့သချင်းကောင်းများကိုသုတေသနပြုလုပ်ပြီးတော့မှတ်တမ်းသွင်းတဲ့လှုပ်ဝက်အဖွဲ့အစည်းတစ်ခုလည်းဖြစ်ပါတယ် MTS အဖွဲ့အစည်းကြီးကို2019ခုနှစ်ကစတင်တည်ထောင်ထားခဲ့တာဖြစ်ပြီးတော့စတင်တည်ထောင်ခြင်းကဆိုခေါင်းဆောင်ဖြစ်သူအပါအဝင်မှစုစုပေါင်းအဖွဲ့ဝင်2ဦးသာရှိရလို့သိရပါတယ်။ယခုအချိန်မှာတော့ဂျပန်စားရတဲ့တချင်းပေါင်းမြောင်များစွာကိုမှတ်တမ်းပြုလုပ်ခဲ့ရာစုစုပေါင်းတချင်းတစ်ပုဒ်တိတိတောင်ရှိသွားပြီဖြစ်ပါတယ်။ Anonymous တည်ဆိုထားတဲ့ထားလိုက်ပါတချင်းအောင်မြင်မှုကိုယခုအချိန်မှာမြန်မာနိုင်ငံမှလူသားတိုင်းခံစားသိရှိနိုင်နေပြီဖြစ်ပါတယ်။အောင်တော်လာမင်းကြီးကိုကြိုက်တဲ့သူများနဲ့မကြိုက်တဲ့သူများကြားမှာဗျာများနေတဲ့ကာလလို့လဲဆိုနိုင်ပါတယ်။သို့တော်လည်းMTS ရဲ့စစ်တမ်းများအရ Anonymous ရဲ့ထားလိုက်ပါတဲ့ခြင်းကိုစိုက်နှစ်သက်တဲ့သူတွေရဲ့အသက်အရွယ်အသွင်ပြင်လက္ခဏာနဲ့ပုံစံတွေကို MTS အဖွဲ့အစည်းကြီးကအကျေတဝင်းဖော်ပြထားပါတယ် MTS အဖွဲ့အစည်းကြီးရဲ့ညင်ညာချက်ထုတ်ပြန်စာတမ်းမှာအချက်6ချက်ပါရှိပါတယ်အဲ့ဒါတွေကတော့နံပါတ်1တခြင်းကိုနားဖြင့်နားမထောင်သူများတခြင်းတစ်ပုဒ်ကိုနားဖြင့်မခံစားဘဲနှာခေါင်းဗစက်ဒူးခေါင်းနှာခေါင်းမွေးစားတဲ့အရာတွေနဲ့ခံစားတတ်တဲ့သူတွေပဲဖြစ်ပါတယ်တချင်းကိုနှလုံးသားနဲ့ခံစားတတ်မယ်ဆိုရင်အခြားတချင်းတွေကိုပဲပို့ပြီးရွေးချယ်လိုက်မယ်လို့ MTS အဖွဲ့အစည်းကြီးကအကြေတဝင်းဖော်ပြထားပါတယ်။နံပါတ်2ဘိုက်ပူသွားခေါ်တော့ကောင်းပါလိမ့်များဒီအချက်ကတော့တိတိတတ်တာပဲဖြစ်ပါတယ်။ MTS အဖွဲ့ချုပ်ကြီးရဲ့ဖော်ပြချက်အရသူတို့ရဲ့စစ်တမ်းမှာထားလိုက်ပါတချင်းကိုအားပေးနေတဲ့သူတွေကိုအသက်အရွယ်အပိုင်းအခြားအလိုက်လိုက်လံစစ်တမ်းကောက်ယူလိုက်တဲ့အခါမှာတော့တိုက်တိုက်ဆက်ဆိုင်ပဲဘိုက်ပူသွားခေါ်ခေါ်နဲ့ကောင်းပါလိမ့်ရအများဆုံးပါဝင်နေတာကိုဖော်ပြထားပါတယ်။နံပါတ်3အသက်40ကျော်အရွယ်အန်တီမမကြီးများဒီအချက်ကတော့ MTS ရဲ့စစ်တမ်းမှာမပါလဲလူတော်တော်များများသိရှိပြီးတဲ့အချက်ပဲဖြစ်ပါတယ်။အန်တီမမကြီးများဟာအားပေးနေမဲ့သားလေးဟုတဲ့ကွန်မန့်များသာရေးသားတတ်လို့ရှိပြီးတော့တချင်းတွေရဲ့အကြောင်းကိုဒီနေ့ဘိုင်းရင်ချက်ရင်ကောင်းမလဲဆိုတာတော့စိတ်ဝင်စားလို့မရှိကြပေမဲ့ Anonymous စစ်တချင်းကိုအရန်ကောင်းပြီးတော့အနစ်တည်းချီပဲဆိုသွားတယ်လို့မှတ်ချက်ပြုလို့ရှိကြတဲ့ Anonymous ရဲ့ပင်တိုင်ထာဝရဖန်တွေပဲဖြစ်ပါတယ်။နံပါတ်၄မန်ချက်စတာယူနိုက်တက်ဖန်များဒါကတော့နည်းနည်းထူးဆန်းနေပါလိမ့်မယ်။နီးပြကြီးဖာဂူဆန်ခေတ်လွန်ကလေးကအရှုံးနေတဲ့ဒရက်ဆက်နေသားကြားခဲ့တဲ့စိုက်ကားခေါ်မန်ချက်စတာယူနိုက်တက်ဖန်အများစုဟာ Anonymous ရဲ့ပရိသတ်စစ်စစ်တွေဖြစ်လာခဲ့ရပါတယ်။ဘာကြောင့်လဲဆိုတော့ထားလိုက်ပါတချင်းရဲ့စာသားဖြစ်တဲ့စင်မယောက်ခင်မှာမြားတွေကုန်နေပြီးတော့နောက်ထပ်တစ်ခေါက်ဆုံးရှုံးစရာဘာမှမရှိတော့ပါလား။ဆိုတဲ့စကားလုံးတွေဟာမယူဖန်ရဲ့ရှင်ဝါတက်တဲ့ကိုဓာတ်ရိုက်စိုက်မှန်သွားစေလို့ပဲဖြစ်ပါတယ်။နောက်ပြီးတော့မဟာပြိုင်ပွဲကြီးတော်ဝင်အာဆင်နယ်ကို 3-1 ရလဒ်နဲ့အရှုံးပေးလိုက်ရတဲ့အချိန်မှာလဲမယူဖန်များဟာကွင်းမြစ်ကျဲကြီးတစ်ခုထဲမှာစုဝေးကြပြီးတော့ထားလိုက်ပါတဲ့ချင်းကိုဝိုင်းဖွဲတီဆိုကြရင်နဲ့ငိုကြွေးခဲ့ကြတယ်လို့လည်းသိရပါတယ်။နံပါတ်5ယောက်ျားအတန်ကြီးနဲ့ရည်တက်တဲ့ကောင်မလေးများဟုတ်ပါတယ်။ရည်လိုက်ရင်အာပြေကြီးနဲ့ရည်တက်တဲ့ကောင်မလေးအများစုကလည်း Anonymous ရဲ့အမကန်ပရိသတ်တွေဖြစ်နိုင်မှုရှားကိုင်းတော့များတယ်လို့ MTS ကဖော်ပြထားပြန်ပါတယ်။ဒီအချက်ကိုတော့ MTS ဥက္ကရာကြီးဦးငွေပူကတီးကြတဲ့စီးရင်တစ်ခုတော့မဖြစ်နိုင်သေးဘူးလို့မီဒီယာတစ်ခုမှဖြေကြားထားပူပါတယ်။နံပါတ်6စိတ်ကျမ်းမာရေးချွတ်တဲ့သူများငယ်စဉ်ကတည်းကစိတ်ကျမ်းမာရေးအခံမကောင်းခဲ့ပဲဥကြောင်းကြောင်းပေါ်တော်တော်တွေရှောက်ပြောတတ်သူများပဲဖြစ်ပါတယ်။သူတို့ဟာတာမန်လူတွေပြုမှုပြောဆိုသလိုမလုံနိုင်ကြပဲတာမန်ညာရေးအောက်ရောက်ရှိနေကြတဲ့သူတွေပဲဖြစ်ပါတယ်။ MTS ကတော့စိတ်ကျမ်းမာရေးချွတ်တဲ့သူတွေဟာထားလိုက်ပါတခြင်းကိုအယူအမှုဆွဲလန်းသွားတတ်ကြတယ်လို့သူတို့ရဲ့ website မှာတရားဝင်ဖော်ပြထားပါတယ်။ဒါကတော့မြန်မာ Training Sound Association လို့ခေါ်တဲ့ MTS အဖွဲ့ချုပ်ကြီးကတရားဝင်ထုတ်ပြန်ထားတဲ့အချက်အလက်တစ်ခုသာဖြစ်ပြီးတော့ကျွန်တော်ကသတင်းအချက်အလက်တချို့ကိုမိတ်ဆွေတို့ကိုမျှဝေပေးခြင်းတသက်ပဲဖြစ်ပါတယ်။မိတ်ဆွေတို့ကတော့ MTS ကထုတ်ပြန်တဲ့အချက်အလက်တွေဘယ်လောက်ထိမှန်ကန်မှုရှိပြီးတော့မိတ်ဆွေတို့ရဲ့အမြင်ကတော့နောက်ထပ်ဘယ်လိုအချက်အလက်လေးတွေကိုထပ်ပြီးဖြည့်ကျင်သေးလဲဆိုတာ comment မှာဝိုင်းပြီးတော့ဆွေးနွေးပေးခဲ့ကြပါအောင်နော်